Windows ကွန်ပျူတာတွေမှာလူသိနေပြီးတော့အသုံးဝင်တဲ့လိုအပ်ချက်နှစ်ခုကိုဒီဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ကွန်ပျူတာတွေမှာအောက်မှာဆိုလို့ရှိရင် task bar ဆိုပြီးရှိပါတယ်ဒီ task bar မှာဆိုလို့ရှိရင်ကျွန်တော်တို့အသုံးများတဲ့ဒီ software လေးတွေကိုဒီမှာပင်လေးနဲ့ထိုးထားတာဖြစ်ပါတယ်ဒီ task bar လေးမှာဆိုလို့ရှိရင် number လေးတွေရှိပါတယ်ဒါဆိုလို့ရှိရင် number 1ပါဒါဆိုရင် number 2ပါဒါဆိုရင် number 3ပါဒီကျွန်တော်တို့ task bar မှာတင်ထားတဲ့ software လေးတွေကို shortcut နဲ့ဖွင့်လို့ရပါတယ်ဒီမှာ note software လေးကိုကျွန်တော်တို့ဖွင့်နေတယ်ဆိုလို့ရှိရင် shortcut အနေနဲ့ဒီမှာ keyboard မှာရှိတဲ့ window ကိုနှိပ်မယ်ပြီးရင် 1 ကိုနှိပ်မယ်ဆိုလို့ရှိရင်ဒီ note လေးကပွင့်လာမှာဖြစ်ပါတယ်နောက်ဒီမှာရှိတဲ့ calculator လေးอ่ะဆိုလို့ရှိရင်လည်း number 2ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ keyboard မှာရှိတဲ့ window ကိုနှိပ်မယ်ပြီးရင် number 2ကိုနှိပ်လိုက်မယ်ဆိုလို့ရှိရင် calculator လေးပွင့်သွားမှာဖြစ်ပါတယ်ဒီနည်းအတိုင်းပဲဒီကျွန်တော်တို့အခြားဒီ task bar ပေါ်မှာတင်ထားတဲ့ software လေးတွေကိုလည်းဒီ shortcut လေးနဲ့ဖွင့်လို့ရမှာဖြစ်ပါတယ်ဒီ shortcut လေးတွေကိုလည်းကျွန်တော်တို့နေရာချိန်ပြီးတော့ number စင်လေးတွေချိန်လို့လည်းရပါတယ်ဒါဆိုလို့ရှိရင်ဒီမှာ rabbit software လေးက number 2နေရာမှာရောက်သွားတာဖြစ်ပါတယ်ဒီဘက်ကိုရွှေ့လိုက်မယ်ဆိုလို့ရှိရင်တော့ rabbit software လေးက number 1နေရာမှာရောက်ပြီးတော့ဒီ note လေးကnumber 2နေရာမှာရောက်သွားတာဖြစ်တဲ့အတွက် window ကိုနှိပ်ပြီးတော့ number 2နဲ့နှိပ်မှသာလေ note လေးကပွင့်လာမှာဖြစ်ပါတယ်နောက်ထပ်နည်းလမ်းလေးတစ်ခုကတော့ကျွန်တော်တို့ရဲ့ laptop သို့မဟုတ်ကွန်ပျူတာကိုပိတ်ရမှာပြင်းတဲ့သူတွေအတွက် shortcut လေးတစ်ခုကိုဖန်တီးပြမှာပဲဖြစ်ပါတယ်ပုံမှန်တိုင်းကတော့ကျွန်တော်တို့ရဲ့ laptop ကွန်ပျူတာကိုပိတ်မယ်ဆိုလို့ရှိရင်အောက်က window ကိုသွားမယ်ပြီးရင်ဒီမှာ power clock လေးကိုနှိပ်လိုက်မယ်ပြီးတော့ဒီ shutdown ကနေပိတ်ကြတာဖြစ်ပါတယ်ဒါပေမဲ့ဒီနည်းလမ်းတိုင်းကျွန်တော်တို့မသုံးဘဲနဲ့ပိတ်ရတာလွယ်ကူအောင် shortcut လေးတစ်ခုကိုဖန်တီးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ window မှာလွတ်တဲ့နေရာလေးမှာ right click ကိုနှိပ်လိုက်မယ်ပြီးရင်တော့ဒီမှာ new ရှိပါတယ် new လေးပေါ်ကိုမြားလေးတင်လိုက်တဲ့အခါမှာဒီဘက်မှာ shortcut ဆိုတာရှိပါတယ်ဒီ shortcut လေးကိုနှိပ်လိုက်ပါမယ် shortcut လေးကိုနှိပ်လိုက်တဲ့အခါမှာဒီပေါက်လေးကြာလာတာဖြစ်ပါတယ်ဒီပေါက်လေးကြာလာတဲ့အခါမှာဒီပေါက်လေးထဲမှာကျွန်တော်တို့ shortcut လေးတစ်ခုရိုက်ထည့်မှာဖြစ်ပါတယ်အဲ့တော့စာလေးတွေရိုက်ထည့်မယ် shutdown စပေးခံပါမယ် note s စပေး note d စပေး 0 ဖြစ်ပါတယ်ပြီးရင်တော့ next ကိုနှိပ်ပါမယ်ပြီးရင်တော့ finish ကိုထပ်နှိပ်ပါမယ်အခုတစ်ခါမှာတော့ကျွန်တော်တို့ရဲ့ shutdown shortcut လေးရရှိလာတာဖြစ်ပါတယ်ဒါပေမဲ့ဒီ shortcut လေးကကြီးရတာအဆင်မပြေတဲ့အတွက်သူ့ရဲ့ icon လေးကိုချိန်ပါမယ်အဲ့တော့ဒီ shortcut လေးပေါ်မှာဆက်လက်မှတ်မယ်ပြီးရင် right click ကိုနှိပ်ပါမယ်နောက် properties တွေကိုပြန်ဝင်ပါမယ်ပြီးရင်တော့ chain icon ကနေ icon လေးချိန်ပါမယ် icon လေးမှာ icon တွေအများကြီးရှိတဲ့ထဲမှာသူနဲ့ live ဖတ်မဲ့ icon လေးတခုပေါ့နော်ဒီ icon လေး power အနီ icon လေးကိုကျွန်တော်ရွေးလိုက်မယ်ပြီးရင် OK ကိုနှိပ်လိုက်မယ် apply ကိုနှိပ်လိုက်မယ် OK ကိုနှိပ်လိုက်ပါမယ် shortcut လေးတိစောက်ပြီးဆိုတော့ကျွန်တော်တို့ရဲ့ laptop ကို shut down လုပ်ချင်တယ်ဆိုလို့ရှိရင်ဒီ shortcut လေးကို click နှစ်ချက်နှိပ်ပြီးတော့ shut down လုပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ laptop ဟာ shut down ကျသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ